is that, baby? Trampoline. What is that? Say it louder. Trampoline. Trampoline and go and jump in trampoline. Wow. Look at you having fun. Yeah, it is so high. Oh, I want to jump too. ဒါလေးကိုကြတော့သူက climbing wall လို့ခေါ်ပါတယ် climbing wall You can do it. You can do it. What are you doing? What you doing? What's up? Boxing. Do you like boxing? ဒါကိုကြတော့အင်္ဂလိပ်လို SWING swing လို့ခေါ်ပါတယ် swing Wow. Enjoying? Okay. What are you doing, Musa? Bones. I don't know where to go. Can you show me? Oh, wow. You got that Scoop, scoop. Scoop it on. You can scoop it with your hands. Mm. Whoa. You can use your hand, baby. Yeah, let's fill the truck together. Whoa. Whoa. Okay. Whoa. Yeah. ကိုနာပြစ်တာကိုကြတော့သူက dump လို့ခေါ်ပါတယ် dump ရှောစီးတာကိုအင်္ဂလိပ်လို slide လို့ခေါ်ပါတယ် slide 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 Okay. ခုံနာကိုအင်္ဂလိပ်လို jump လို့ခေါ်ပါတယ် jump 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 1, 2, 3. ဒါကိုကြတော့ merry go round လို့ခေါ်ပါတယ် merry go round ကလေးနဲ့အတူစော့ရင်ကစားရင်နဲ့အင်္ဂလိပ်စာ vocabulary လေးမှတ်မိသွားပြီလို့ထင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဒီလိုပဲ playground သွားပြီးတော့မှကိုလည်းကစားရင်ကလေးတွေလည်းစော့ရင်အင်္ဂလိပ်စာလေ့လာကြရအောင်နော်ဒီသမီးလေးကတော့ JLLC ရဲ့ video တွေကိုပေါ့နော် TikTok ကနေတဆင်ကြည့်ရှုအားပေးတဲ့ follower တယောက်ပဲဖြစ်ပါတယ်သူ့ကိုလည်း playground မှာတွေ့ခွင့်ရတဲ့အတွက်အရန်ကိုဝမ်းသာအားရမိပါတယ် TikTok Facebook YouTube ကနေတဆင်ကြည့်ရှုအားပေးတဲ့ follower တွေကိုလည်းကျေးဇူးအများကြီးတင်ပါတယ်ဒီလိုပဲဆက်လက်စူးစမ်းပြီးတော့မှသင်ပေးသွားမှာပါ